နော်တို့ဘက်မှာလူကြီးမင်းတို့ဝယ်ယူအားပေးထားတော့ပစ္စည်းများအားလုံးကိုစနစ်တကျအသေးချာထုတ်ပို့ပြီးတော့အခုကားဂိတ်ပို့ဆောင်ပေးနေပါပြီ။ဝယ်ယူအားပေးတဲ့လူကြီးမင်းအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်။